မင်္ဂလာပါရှင်ကချင်ပြည်နယ်ကတိုက်ပွဲတွေကြောင့်မုံမောင်မြို့နယ်အတွင်းကဒေသခံ9000ကျော်စစ်ဘေးလွတ်ရာတင်းရှောင်နေရပါတယ်မြန်မာထိုင်းနယ်စပ်ကအာစီအက်စ်အက်စ်အက်စ်အေးဌာနချုပ်အနေနဲ့20မှာရှိရဲရှမ်းစစ်ရှောင်စခန်တစ်ခုထဲကိုလည်းအာဏာရေးစစ်ကောင်စီတပ်တွေကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပါတယ် ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီCRPHရဲ့လှုပ်ဆောင်မှုကိုထောက်ခံတယ်လို့KNUK ရဲ့အမျိုးသားအစည်းအရုံးဖော်ပြခဲ့တဲ့တမဟာ9ကတဘောရာထုတ်ပြန်လိုက်ပါတယ်ကချင်လွတ်လိုက်ရေးတမရော KIA နဲ့အာဏာသိမ်းစစ်ကောင်စီတပ်တွေအကြားဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ကချင်ပြည်နယ်မုံမောင်မြို့နယ်အတွင်းမှာရှိရဲ့ကျေးရွာပေါင်း10ပါးကျော်ကဒေသခံ9000ကျော်စစ်ဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေ
kachin lula yi tamro topo di ga masla nasa ngaye niya taimba kebi anare si osu topo di ga ebila duria apalao ma piale taikai muri piulo kebi anita wai taipwari bientan niya pipare မုံမောင်မြို့နယ်အတွင်းအေပီလာဒုတိယပတ်ခံကစတင်ခဲ့တဲ့တိုက်ပွဲတွေဟာဒီကနေ့အချိန်ထိဆက်လက်ဖြစ်ပွားနေစေဖြစ်ပြီးမုံမောင်မြို့နယ်ထဲမှာရှိတဲ့တာပေမြင့်ကျော်တရှောက်ကရွာသားတွေမုံမောင်မြို့နယ်နဲ့မုံမောင်မြို့တွေကိုစစ်ဘေးတန်းရှောင်လာကြရတယ်လို့ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNRI ကချင်ပြည်နယ်ရဲ့တာဝန်ရှိသူတယောက်ကပြောပါတယ်ဆစ်ရှောင်တွေကိုကူညီပေးနေတဲ့သူတယောက်ကပြောပါတယ်မုံမောင်မြို့နယ်အတွင်းကမြို့တေစီဟနဲ့ကုံလော်စတဲ့ကျေးွာအနီးမှာအာနာသိန်းစစ်ကောင်စီတပ်ရဲ့တပ်စခန်းကုန်းငယ်တွေကိုကအေကတင်ယူပြီးတဲ့နောက်အဲ့ဒီနေရာတွေနဲ့အနီးအနားကျေးွာတွေမှာနှစ်ဖက်အကြားတိုက်ပွဲတွေပြင်းထန်နေပြီးစစ်တပ်ဘက်ကလက်နက်ကြီးတွေနဲ့ပစ်ခတ်နေတဲ့အပြင်လေယာ
Koyanea, Topiane, S and Edie, Topiate, a ya, at the Shissa Line a year, a pau de Abawe, Yuada Lea, Lena Gigi, Timabi, Tayson Kaya Barre. ကျေးရွာတချို့ထဲကိုလက်နက်ကြီးကြီးတွေပစ်ခတ်တာလေရင်တွေနဲ့ပစ်ခတ်တာကြောင့်ဘုံတော်ကြီးကျောင်းနဲ့လူနေအိမ်အများပြားပျက်စီးခဲ့ရတယ်လို့ ညချင်းနာမျိုးအခြေဆိုင်လူငယ်တွေဟာနေစဉ်ရဲနဲ့စစ်သားတွေရဲ့လိုက်လံဖြိုခွင်းမှုတွေကြားထဲကနေစစ်အာဏာရှင်ကိုစန့်ကျင်ဆန္ဒပြတဲ့လမ်းလျှောက်တပိတ်စစ်ကြောင်းကိုဖြစ်မြအောင်ပြုလုပ်နေကြဆဲဖြစ်ပါတယ်။အလားတူနှမတိမျိုးပီတူတွေကလည်းလမ်းလျှောက်တပိတ်စပိန်စီတပိတ်စတဲ့နှီးမျိုးစုံနဲ့စစ်အာဏာရှင်ကိုစန့်ကျင်ဆန္ဒထုတ်ဖော်နေကြပါတယ်။ မိုးကောင်းပီတူတွေကလည်းဆက်အာနာရှင်ကိုစန့်ကျင်တဲ့အာယုဥတပိတ်လမ်းလျှောက်တပိတ်မိထွန်းညတပိတ်နဲ့မဆလဆက်ငါးရဲ့နေ့တကြံအကြံနေ့မှာအပျော်တကြံမဟုတ်ပဲတော်လရေးတကြံဖြစ်ဆန္ဒထုတ်ဖော်ခဲ့ကြတာကိုတွေ့ရပါတယ်။မိုးညင်ရွှေကူဖားကန့်စတဲ့မြို့နယ်မှာရှိတဲ့ပီတူတွေကလည်းအကြံဖက်ဆက်အာနာရှင်ကိုစန့်ကျင်တဲ့လူထုဆန္ဒထုတ်ဖော်မှုတွေဆက်တိုက်ပြုလုပ်နေပါတယ်။ဒီတဲ့တဲ့
Talan and Dine, the Tar Gins the Kant the Coup of Bowway, Nessa Machie, Shan Sisha Sakant Kugule, and the Lessa Gonsi Dadria, Lenagirin at Picket Kevare. Like the Lancet Hanato and Nigo, a Bila Nessa the Yene Mena Bima, Lenagirinet, don't chap Picket Kerelo, as he assess as a say Pio Sukin Shidu, Bumu comes and up your barry. Any Nina saying I quit winching long maro. Mima Tiny said, We have Munet Hega, as he assess as a medi, Loylam Lows, Gins a Campagole, Lena Jing Halone, Tama Picket Kerelo, the Abare. A cool as a she and Nene, Sakoya Nedu Malay, Mima Tiny as a she, Shan Sishan Sakandri Tega, a Jiso, Sishan Sakanta Kupi there, Rigo one Sishan Sakan Dringo, Anna Sikonsi Daga, Nayasatai, Lena Jirin, Picket Kere Adwa, Sishan Ria, so in it Zayarelo, Shan Sibi Shantoka Demia, Kuni Comedy, Time Yaman is a poye, Joey Sukun Shidu, Siling up the Ware. A coolo shambi pele to toy gansi, shambi thumado down by Asi SSSSE, Tana Cho, like the Lene, Kins a can abaway, Sishan secondary tegu, Sikonsi taga, Lena Jirin, Picket Kere, Kisapo, the Zon de Macham Beach in the Bimele, Asi SSSE in the Negaro, Si Pins and Moose and De Shidelo, Bumu comes and up, Yosu Bare.
ပြီးထောင်စုလွတ်တော်ကုစားပြုကော်မတီCRPHရဲ့လှုပ်ဆောင်မှုကိုထောက်ခံတယ်လို့ကယန်ယူကင်းအမျိုးသားအစည်းအရုံးမှုတော်ခရိုင်တမဟာငါကတဘောရာထုတ်ပြန်လိုက်ပါတယ် CRPHရဲ့လုံဆောင်မှုနဲ့တဘောရာထုတ်ပြန်ချက်တွေဟာစစ်မှန်တဲ့ပြည်နယ်ပေါင်းစုဖွဲ့ရပြီးထောင်စုကိုဥတီနေတာကြောင့်မူတော်ခရိုင်တမဟာငါကထောက်ခံကြိုဆိုသလိုပြည်တွင်းရှိအရက်သားပြည်သူလူငယ်တွေနဲ့အလို့သမားဝန်ထမ်းတွေကစစ်အာဏာရှင်စစ်ကောင်စီအုပ်စုပေါ်CDM ပြုတ်လောက်တာကိုထောက်ခံအားပေးတယ်လို့တဘောရာထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မူတော်ခရိုင်အနေနဲ့စစ်အာဏာရှင်အုပ်စုကိုတိုင်းပြည်ခေါင်းဆောင်အဖြစ်အတိမတ်မပြုတ်ရုံမကပဲစစ်အာဏာရှင်စနစ်အဆုံးသက်ရေးအတွက်ပြည်သူလူထုနဲ့ပူးပေါင်းပြီးစစ်အာဏာရှင်အမြင့်ပြတ်ကြဆောင်ရေးကိုအမြဲကြိုးစားနေမယ်လို့လဲဆိုထားပါတယ်။ ဖပွန်တီရတဲ့ကိုအာနာရှင်အုပ်စုစစ်ကောင်စီအဖွဲ့ကချလာမဲ့အုတ်ချုပ်ရေးရန်တရားဖြစ်တဲ့မြို့နယ်ရက်ွက်နဲ့ကျေးရွာအုတ်ချုပ်ရေးမူမှာပြည်သူလူထုကထောက်ခံအားပေးတာပူးပေါင်းပါဝင်တာလုံးဝမပြုဖို့တိုက်တွန်းထားပါတယ် CRPHရဲ့လှုပ်ဆောင်မှုပြည်တွင်းရှိပြည်သူတွေလူငယ်ចောင်းသားတွေနဲ့ယဟန်တန်ဃာတွေရဲ့CDM လှုပ်ရှားမှုအာနာဖီဆန်စန္ဒပြမှုတွေကိုထောက်ခံတော်အဖြစ်မူတော်ခရိုင်နဲ့ပူးပေါင်းကြဖို့ကိုလည်းမူတော်ခရိုင်တမဟာငါကတိုက်တွန်းလိုက်ပါတယ်ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ် တနင်္လာနေ့တိုင်းဒေတာကြီးထုတ်ဝဲထီခီလန်းကကယန်ယူကယန်အမျိုးသားအစည်းအရုံးတပ်မဟာလေးရဖွင့်လှစ်ထားတဲ့ငွေကြေးကောက်ခံဂိတ်ကိုပိတ်သိမ်းပေးဖို့အာနာတိုင်းတိုင်းကောင်စီကအပီလာ၈ရက်နေ့ကတားမြစ်အကြောင်းကြားစာပေးပို့ထားပါတယ် KNU တပ်မှားလေးမှာဖွင့်လှစ်ထားတဲ့ဂိတ်တွေကတရားမဝင်ဂိတ်လို့ဆိုပြီးပိတ်သိမ်းဖယ်ရှားပေးဖို့အရင်တိုင်းဒေသကြီးအစိုးရအဖွဲ့ကတည်းကKNU တပ်မှားလေးဘိတ်ထဝဲခရိုင်တာဝန်ရှိသူတွေနဲ့တွေ့ဆုံတဲ့အစည်းအဝေးမှာဖြစ်စေတိုင်းဒေသကြီးအစိုးရအဖွဲ့ရုံးရဲ့ရည်ညွှန်းစာအရဖြစ်စေကန့်ကွက်အကြောင်းကြားထားခဲ့ပြီဖြစ်တယ်လို့တိုင်းစစ်ကောင်စီရဲ့ပေးပို့စာမှာဖော်ပြထားပါတယ် အဲ့ဒီဂိတ်တွေကိုKNUဘက်ကဆက်လက်ကောက်ခံနေဆက်ဖြစ်လို့အပီလာ၈ရက်နေ့ကစပြီးငွေကြေးကောက်ခံမှုတွေကိုမလုပ်ဖို့တားမြစ်အကြောင်းကြားတာဖြစ်တယ်လို့စစ်ကောင်စီဘက်က KNU ဘိတ်ထဝဲခရိုင်ဥက္ကဋ္ဌနဲ့ထဝဲမျိုးဆက်ဆံရေးယုံတာဝန်ခံတွေကိုပေးပို့တဲ့အကြောင်းကြားစာမှာပြောဆိုထားပါတယ်ဒီဂိတ်တွေဟာတရားမဝင်ဂိတ်ဖြစ်တယ်လို့ပြောဆိုပေမဲ့ငြင်းချင်ရေးစတင်ပြောဆိုဆွေးနွေးတဲ့ဦးတိန်စိန်အစိုးရလက်ထက်ကတည်းက KNU တပ်မဟာလေးရန်ပုံငွေအတွက်လုတ်ပိုင်ခွင့်ပေးထားတဲ့ဂိတ်ဖြစ်တယ်လို့KNU ဘိတ်ထဝဲခရိုင်ဆက်ဆံရေးယုံတာဝန်ခံပတိုစောဖလို့ဆိုဝင်းကပြောပါတယ် အစိုးရကလည်းသက်ဆက်20ရှိပြီဆိုတော့ကယန်ယူရဲ့ဝင်ငွေလမ်းကြောင်းကိုပိတ်ချင်တဲ့သဘောဖြစ်ပြီးအဲ့ဒီနယ်မြေတွေကနှစ်ဖက်အုတ်ချုပ်နယ်မြေဖြစ်တယ်လို့ပတိုစောဖလို့ဆိုဝင်းကကယန်သတင်းစင်ကိုပြောပါတယ်ထဝယ်ကနေထိုင်းမြန်မာနယ်စပ်ထီခီတွားတဲ့အဲ့ဒီလမ်းကြောင်းမှာကယန်ယူတပ်မဟာလေးဖက်ကအကောက်ခွန်ဂိတ်ကိုထိုင်းနယ်စပ်ထီခီနယ်မှာတကိတ်နဲ့ထဝယ်လမ်းမှာတကိတ်
Jagala Amura Nunu Ye Asuyago, Nangandaga Atima Pipone, Asuya Yandiarigo, Pitu Luturi Etwe, Letre and Yetwenai are Losa Melo, Nangano Tudia Tamara, Duwala Shilaga, Epila Sakone and Yapio so like Barre. A long as in Neyaga, Jagala Amura Nunu Ye Asuyagani, Atiga Losa Mel, long as in Pitelo, Nangano Tudia Tamara Ye, Nithi Mango Tema, Tedrin Pio Rapche Barre. Long as in Neyago. Accounted for Song Yenayan, Federate Tamado, Titan Chin, Tan Kentaman Ken Nilan Musum Pit, Nangandaga, Dima Pumu Yashilong, Song Yachin, Sadi a Yejido, Nangan Yegandamia, Sellet Song Yetoyami Pitti. Leshi Jagala Suyaha, Federal Democracy Brain Yema, Chamatare, Federal Democracy Nangan Titia, Tutong Yi Saya, Nangaye Lampia Mibon Shichago, Letter Accounted Posome, Nangaye Ki Laha, Zenda Oma Pitlu, Jagala Suyagale, Taiwe Suya the Yeta Pitelu, Subare. A cool down one Tansong Yame, a Mura Nunu, a Suya of Poka, Pitu Lutu, Kanzani Yare, Matia Nipane Samu, Tayon Taylor Mu, Anagaya, Matita Miyamu, Sawani Yakemu, Sararigo, Loto, Saitayare, Lune Mubawari, a pit, Tisapu, Takala Suyama, Tawon Shidelo, Nangano Dudia Tamaraga, Nitte Mengoma, Tedrin Piosu Tara, Pipare, Say Anna Dinsengrega, Matia Pansi Tending Cantaya to Mia. That's the key to me. CDM won't time me. Say an ancient time me on it. Say me been to it. Let it type by when it all. Yebo me eat. Son look Nina come with me. The Loga Palatian it. Nino do. Federal Democracy Nangando Titong Yetway. I check on me. Me a pity who. Matante la body.
ဆန်နာရှင်အမြင့်ပြတ်ဖြစ်သွင်းရင်းနဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတည်တည်ရဲ့ထူထောင်နိုင်ဖို့တိုင်းနာပြည်သူအားလုံးနဲ့ဆက်လက်လက်သွဲကြိုးပမ်းဆောင်ရွက်တွားမယ်လို့လည်းဒုတိယသမ္မတဒူဝါလရှိလာကကတိပြုပြောကြားထားပါတယ်။ အပီလာစချောင်းရဲ့နေရာပီထောင်စုလွတ်တော်ကိုစားပြုကော်မတီCRPHကဇာကာလအမျိုးသားညီညွတ်ရေးကိုဖွဲ့စည်းကြောင်းကြေညာခဲ့ပြီးအဲ့ဒီအစိုးရအဖွဲ့မှာနိုင်ငံတော်သမ္မတအဖြစ်ဦးဝင်းမြင့်ဒုတိယသမ္မတအဖြစ်ဒူဝါလရှိလာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်အဖြစ်ဒေါက်တာဆွကြည်တို့ဖြစ်ကြောင်းထုတ်ပြန်ထားပြီးဝန်ကြီးအသီးသီးကိုလည်းခန့်အပ်ထားပါတယ်။ ဒီမိုးဆုံမျိုးရဲ့စစ်အာဏာရှင်ဆန့်ကျင်တဲ့မြို့နယ်လုံးချွတ်တပိတ်မှာလူအင်အားအများပြားနဲ့ဆက်လက်ပြုလို့လည်းရှိပါတယ်။အပီလာစကိုရဲ့နေကဒီမိုးဆုံမျိုးရဲ့စစ်အာဏာရှင်ဆန့်ကျင်တဲ့မြို့နယ်လုံးချွတ်တပိတ်မှာလူအင်အားတထောင်ကျော်ဝန်းကျင်လောက်ပါဝင်ပြီးဒီမိုးဆုံမျိုးဥခုရီကျေးရွာမှာပြုလုပ်ခဲ့ကြပါတယ်။တက်တာအောက်ချောက်တာကိုကျမရာကက်ပန်အတွက်ကျမတို့မြန်မာနိုင်ငံပြည်သူ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပုံစံမျိုးစုံနဲ့ပြုလုပ်လာတာရပ်ပေါင်း80ကျော်ရှိပြီဖြစ်ပြီးတပိတ်ကိုငြိမ်းချမ်းစွာပြုလုပ်နိုင်ခဲ့ပါတယ်။ တပိတ်မှာပါဝင်တဲ့ပညာရေးဝန်ထမ်းဆရာမတယောက်ကအရေးတော်ပုံအောင်တဲ့အတူပူပေါင်းသွားကြဖို့တိုက်တွန်းထားပါတယ်။ကျမတို့ဝန်ထမ်းတွေစီဒီပညာရေးဝန်ထမ်းတွေပေါ့နော်။ကျမတို့စီဒီအန်ဝေဘီလို့ပြောကြတဲ့ကကြိုတင်ပြင်ဆင်မှုတွေကရှိကိုရှိရနိုင်မယ်။ကြိုတင်ပြင်ဆင်မှုဆိုတာကလေစိတ်စိတ်ဆက်ရကြိုတင်ပြင်ဆင်မှု။ကျမတို့စီဒီအန်ဝင်လိုက်ရင်ဘာဖြစ်လာနိုင်လဲဆိုတဲ့စိတ် အော်လက်ဆောင်မရရင်မရဘူးအလုပ်ပြုတ်လည်းပြုတ်နိုင်တယ်ကျွန်တော်ပြင်ဆင်ထားတယ်ကျွန်မကလေကိုယ့်ရဲ့ခံယူချက်ကိုပြောပြတာပေါ့နော်ချန်နဲ့လက်စစ်ကားပြီးတော့သိရအောင်လေ။ကြရပြီနဲ့မှာဆန်ဟနာရှင်စန့်ကျင်တပိတ်ကိုပီတူတွေကနေ့တပိတ်ရောညတပိတ်ပါပြည့်လုံနေကြပြီမြို့နယ်အလိုက်အရှင်မပြတ်ပဲတပိတ်ပြည့်လုံနေကြတာကိုတွေ့ရပါတယ်။အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပီတူပေါင်းရှင်